မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဖျားသခင်ကျေးဇူးတော်ကြောင့်ကျွန်တော်2024ခုနှစ်ဧပြီလ12ရက်နေ့သို့ရောက်ရှိလာပါပြီပို့ဆောင်တော်မူသောဖျားရှင်ကိုကျေးဇူးတင်ပါတယ်နေ့ရက်စင်တိုင်းကြည့်ရှုခွန်အယူသောဓမ္မပရိသတ်အားလုံးကိုဖျားရှင်ကောင်းချီးပေးပါစေဆုတောင်းကြပါစို့အဖဖျားကျေးဇူးတင်တဲ့ဒီကနေ့ညနေကျွန်တော်တဖန်တွေ့ဆုံရလို့ချီးမွမ်းတယ်ကြားရသောတရားစကားများဟာတိဆောက်ချက်ဖြစ်စေပါInternet line တွေသာ၍ကောင်းစီပါမိတွေမပြတ်ပဲမိတွေလာစီပါကြည့်ရှုသူအားလုံးတို့နှုတ်ဝတ်တော်အဖြစ်တည်ဆောက်เสียဖြစ်စီပါယေရှုနာမအဖြစ်ဆုတောင်းသလိုသူဖြင့်ကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စီပါမိကြောင့်သခင်ယေရှုနာမအဖြစ်ဆုတောင်းလျက်ဝေငှပါれဖျာအာမင်ဖျာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါれကျွန်တော်ကွာချားသောလက်နှမျိုးကျွန်တော်နားထောင်နေပါれအဲ့တော့ဖျာသခင်ဤလက်တော်နဲ့လူရဲ့လက်ကကွာချားပါれအဲ့တော့ဘုရားသခင်ရဲ့လက်တော်ဟာချီးမြှင့်နေလက်ရဘုရားသခင်ရဲ့လက်ရလက်တော်ဟာကြီးသောအမှုကိုပြုပါတယ်အဲ့တော့ဒီကနေ့သင်လက်နဲ့လှုပ်လို့မရတဲ့အရာအလုံးဘုရားသခင်လက်တော်ပြုလုပ်ပြီးရင်အကုန်ရနိုင်တယ်ဆိုတာကိုနှုတ်ဝတ်တော်ကကျွန်တော်တို့ကိုမိမောင်းထိုးပြီးဖော်ပြနေတာဖြစ်တယ်ဒါကြောင့်ဘုရားသခင်လက်တော်နဲ့လူဤလားအဓိကကျမ်းကတော့118ခုမြောက်သောစာလံအပိုင်ငယ်16ဖြစ်ပါတယ်အဲ့တော့ဘုရားသခင်လက်တော်ဟာအများကြီးလှုပ်ဆောင်ပါတယ်အရာခသိန်းကိုလည်းလှုပ်နိုင်တယ်အရင်ကလည်းလှုပ်ခဲ့တယ်နောင်လည်းတစ်သက်လုံးလှုပ်ပေးမယ်ယခုလည်းတင့်ကိုလှုပ်ပေးနိုင်တာဖခင်ရဲ့လက်တော်ဖြစ်တယ်။ဒါကြောင့်ဒီဖခင်သခင်ရဲ့လက်တော်မှာလှုပ်ဆောင်တဲ့အရာတွေအများကြီးတဲ့ကနေကျွန်တော်6ခုလေ့လာတာဒီကနေ့ဆိုရင်တော့3ခုမြောက်ကိုရောက်ပါပြီ။နံပါတ်1ဖခင်သခင်ရဲ့လက်တော်ဟာကဲနှုတ်တယ်။ကျမ်းစာထဲမှာအဖွဲ့လိုက်ကဲနှုတ်တာရှိတယ်။မိသားစုလိုက်ကဲနှုတ်တာရှိတယ်။တဦးချင်းစီကဲနှုတ်တာရှိပါတယ်။ဒါတွေကိုကျွန်တော်အများကြီးဖော်ပြခဲ့ပါပြီ။အားလုံးမှတ်မိမယ်လို့ယုံကြည်တယ်နမနိဒုတိယချက်ကဘုရားသခင်ရဲ့လက်တော်ဟာထောက်ပံ့တယ်။အောက်ကျမ်းစာထဲမှာဇရိတမျိုးဟာမုတ်ဆိုးမှသားအမိကိုမိုးခေါင်ရေရှားတဲ့အချိန်ပြောချင်တာခက်ခဲကြက်တဲ့ဒုက္ခတွေရောက်မလုံခြုံတဲ့အချိန်မှာလုံခြုံပြီးထောက်ပံ့ပေးတာဘုရားသခင်ရဲ့လက်တော်ဖြစ်တယ်။မကုံမညော့တဲ့ကောင်းကြီးတွေနဲ့ဘူးနဲ့အိုးမှာနော်ဟလာအိုးမှာမုံညာမကုံစီမညော့တဲ့ကောင်းကြီးပေးခဲ့တာဘုရားသခင်ဖြစ်တယ်။အဲ့ဒါဘုရားသခင်လက်တော်ထောက်ပံ့တာဖြစ်တယ်။ဒေါတိနေခက်ခဲကြက်တဲတဲ့ကာလမှာသင့်အိမ်သင့်မိသားစုသင့်အတွက်ဘုရားသခင်ထောက်ပံ့နိုင်တယ်ဆိုတာကိုမမေ့ဖို့ဖြစ်ပါတယ်။ဒါလေးဂျာမနီကအများကြီးဖော်ပြခဲ့ပြီးယောဘရှစ်ဖြစ်ဟန်တက်နောက်ဖြစ်ဟန်ပိုကောင်းတဲ့ဘသူထောက်ပံ့ခဲ့လို့လဲဘုရားသခင်ထောက်ပံ့ခဲ့လို့ဖြစ်တယ်။နောက်ဒါကိုလည်းကျွန်တော်အများကြီးနားထောင်ခဲ့ပြီးဖြစ်ပါတယ်။ကဲဒီကနေ့ရောနံပါတ်3တတိယချက်ကတော့ဘုရားသခင်ရဲ့လက်တော်ဟာကိုယ်ကစောက်မှပါတယ်။ရသ139ခုမြောက်သောစာလံပိုက်ငယ်8ကနေ30 139ခုမြောက်သောစာလံပိုက်ငယ်8ကနေ30မှာဒီလိုရေးပါတယ်ကောင်းငင်တို့တက်လင်ကိုရောရှိတော်မူ၏မရဏနိုင်ငံ၌အိယာခင်းလင်ကိုရောရှိတော်မူ၏နနတ်တောင်တို့ကိုယူ၍သမုတ်တရားစွန်း၌နေလင်ထိုရက်၌ပင်ကိုရော၏လက်သည်ကျွန်ုပ်ကိုပို့ဆောင်တော်မူလျက်လက်ရလက်တော်သည်ကင်လျက်ရှိပါ၏အာမင်အဲ့တော့ကျမ်းစာမှာဆာလံဆရာကြီးကပြောတယ်ကောင်းကင်တိုင်းလည်းဘုရားခင်ရှိတယ်တဲ့မရဏနိုင်ငံမှာအိယာခင်းအောင်ဘုရားရှိပြောချင်တာဘုရားခင်နေရာတိုင်းမှာရှိတယ် omnipresence တော့တစ်ချိန်ထဲမှာနေရာတိုင်းမှာရှိတယ်တစ်ချိန်ထဲမှာရှိတယ်လူတစ်ယောက်ကတနေရာမှာရှိပြီးအခြားနေရာမှာမရှိနိုင်ပါဘူးတော့လူကအတိုင်းအတာတစ်ခုပဲလုပ်နိုင်တယ်ဒါပေမဲ့ဘုရားသခင်ကတကူးကြီးတယ်တစ်ချိန်ထဲမှာနေရာတိုင်းမှာရှိတယ်ဒါကြောင့်လည်းကောင်းကင်ပဲတက်တက်မရဏပဲစင်းစင်းသမုတ်တရားပဲသွားသွားတောင်ပေါ်မှာပဲတက်ထိုင်ထိုင်ဘယ်လိုနေရာရောက်ရောက်ဘယ်သူရှိလဲဘုရားသခင်ရှိတယ်။ပြီးရင်လည်းဘုရားသခင်ရဲ့လက်တော်ကကျွန်တော်တို့ကိုပို့ဆောင်ပြီးလက်ရလက်တော်ကကင်နေတယ်ကင်နေဆိုတာနားလည်အောင်ပြောရင်စွဲကင်ထားတာကိုယ်ကွယ်ကဆောက်မှ။ဟိုကလေးတစ်ယောက်ကလမ်းကူးရင်ဒီကလေးရဲ့လက်ကိုလူကြီးမိဘတစ်ယောက်ယောက်ကကင်ထားရင်ကားပဲလာလာစပိန်ပဲလာလာဒီကလေးယုံလို့မရဘူးဘာကြောင့်လဲဆိုတော့လူကြီးကကင်ထားပြီလို့မိဘကကြိုင်တော့တခုသူမှားပြီးပြေးနိုင်တယ်ဆိုတော့သူ့လက်ကိုစုပ်ကြိုင်ထားကြအောင်သူပြေးလို့မရဘူး။ဒါပေမဲ့ခရစ်ရှိတယ်။အဲ့ကလေးကလူကြီးလက်ကိုသွားကြိုင်ပြီးရင်တော့အာနည်းရှိတယ်။အာနည်းတခုလာရင်သူ့ဆုံးဖြတ်ချက်နဲ့သူပြေးသွားကြည့်ကားတိုက်သွားနိုင်တယ်စပိန်တိုက်နိုင်တယ်စိုက်ကားတိုက်နိုင်တယ်။ဘာလို့ तू ကမိဘလက်ကိုသွားကြိုင်မိတော့။မိဘကသူ့လက်ကိုကြိုင်ရမှာ။အဲ့ဒီလိုပဲဖယားလက်ကကျွန်တော်တို့ကိုကြိုင်ထားတာဖြစ်တယ်။တော်ဖုရားလက်ကင်ထားတာကိုကျွန်တော်အကင်ခံရမှာအဲ့ဒါရေးချီးတယ်ဖုရားရဲ့လက်တော်ကိုကျွန်တော်အကင်မခံမိရင်ကိုယ့်အကူကိုတာဝန်ကိုယူရမှာတော်ဖုရားရဲ့လက်ရလက်ကတဲ့ကျွန်တော်ကိုကင်လည်းရှိပါတယ်အစစမ်းရမယ်
ကျွန်တော်ကဘုရားလက်ကိုကင်ရမှာလားမဟုတ်ဘူးဘုရားလက်ကကျွန်တော်ကိုကင်ထားဘုရားတကယ်လက်ကကျွန်တော်ကိုကင်ထားပြီဆိုကျွန်တော်တို့ကဒါစိတ်ချပေါက်ကွဲကဆောက်မှာအကြမ်းတမ်းကွဲကဆောက်မှာတွေဖြစ်ပြတယ်အများကြီးရှိအဲ့ဒီကမှတစ်ချက်ပဲပြောခြင်း ਨੇ အဲ့ဒါဘာလဲဆိုတော့ဓမ္မသက်မြို့သားတွေတမန်တော်တို့ခန်းကြီးကိုငယ်တက်ကနေ၅အထိဖိုက်ရင်ကျွန်တော်အလုံးသိတယ်ဓမ္မသက်မြို့ကိုဒီရှောလူဆိုတဲ့ပုဂ္ဂိုလ်เนาะပေါလူဘဝမရောက်ခင်ရှောလူဆိုတဲ့အသက်တာမှာရက်ဆက်ကြမ်းကြုတ်ညံပါနှိပ်ဆက်ဒုက္ခယုံကြည်သူသခင်ရှုကိုယုံကြည်တဲ့ယုံကြည်သူတွေကိုညံပါနှိပ်ဆက်တဲ့ရှောလူကဓမ္မသက်မြို့ကိုဒုက္ခပေးဖို့သွားတာပဲဒါပေမဲ့ဓမ္မသက်မြို့သားတွေကဘလောက်တော့ဆူတောင်းလဲမသိအဲ့တက်ဖြတ်ဖို့လာတဲ့ရှောလူကလမ်းမှာပြောင်းလဲသွားပြီးတမန်တော်ကြီးပေါလူပြန်ဖြစ်သွားတယ်ဟောဒီယောက်ကြည့်ကြပြန်ဘုရားသခင်လက်တော်ကဓမ္မသက်မြို့သားတွေကိုဘာလုပ်လဲကွဲကာဆောက်မတယ်ဆိုတော့တွေ့တွေ့ရတော်ဒီတမန်တော်သူခန်းကြီးကိုငယ်တက်ကနေ၅အထိဖတ်ရင်ဟဟလာဒီရှောလူဆိုတဲ့ပုဂ္ဂိုလ်တမန်တော်ကြီးရှင်ပေါလူဆိုတဲ့ဘဝမရောက်ခင်ရှောလူဆိုတဲ့အသက်တာမှာသိဆိုးတယ်ရက်ဆက်တယ်ကြမ်းကြုတ်တယ်ညံပါနှိပ်ဆက်တယ်တမန်တော်မျိုးသားတွေတော့အန္တရာယ်ရှိတယ်သူတို့ရှိကိုလည်းဒီရှောလူကတတ်ဖို့လာတာသူသိတယ်ဗျသူသိဒါပေမဲ့လာနေတဲ့အန္တရာယ်ကြီးကိုသိသိရင်းနဲ့သူကကြောက်လန့်ပြီးငိုကြွေးပြီးတော့ထိုင်နေတာမဟုတ်တမန်တော်မျိုးသားတွေဆုတောင်းနေအဲ့ဒီလာတဲ့အန္တရာယ်ကြီးကပြောင်းပြန်လာပြီးတော့ဒုက္ခပေးမဲ့သူကတမန်တော်ကြီးပြန်ဖြစ်သွားတာအအောင်စရာသိကောင်းအဲ့ဒါဘုသူ့လက်ကကွဲကဆောက်မှဖယားလက်ကကွဲကဆောက်မှတောင်းဒီနေ့ကျွန်တော်ချီကိုလာတိုင်းနဲ့အန္တရာယ်ကြီးပြဿနာတွေခက်ခဲတွေမျိုးစုံရှိတယ်မိတ်ဆွေဒါပေမဲ့ဒီလာနေတဲ့ပြဿနာအန္တရာယ်ခက်ခဲကိုတည်းကတွေးပြီးအိမ်မှာထိုင်ကြောက်ပြီးစိုးရိမ်ငိုကြွေးပူပန်နေရမှာမဟုတ်ပါဘူးဟာငါတို့ကိုယ်ဝရဖျားအသက်ရှင်တဲ့ထာဝရဖျားဖြစ်တယ်။အေးသူရဲ့လက်တော်ကငါတို့ကိုကွယ်ကာဆောက်မနိုင်တယ်လို့သင်ကယုံကြည်နေဖို့ပဲဖြစ်တယ်မိတ်ဆွေ။ဒီကနေ့ကျွန်တော်တို့ပူဆွေးနေလို့လည်းဘာမှဖြစ်လာတာမဟုတ်ဘူးမိတ်ဆွေ။ဒါပေမဲ့ဆုတောင်းပြီးယုံကြည်နေရင်တော့ထူးခြားမှုဖြစ်လာမှာဖြစ်တယ်။တောင်းဓမ္မမြို့သားတွေရဲ့ယုံကြည်ခြင်းကိုကျွန်တော်သိသဘောကျ။သူဘယ်လောက်တောင်ဆုတောင်းလဲမသိ။သူတို့ရှိတက်ဖို့သွားတဲ့သူကြီးကတမန်တော်ပြန်ပြတ်သွားတယ်။အသင်အိမ်မှာဆုတောင်းနေသင်ယုံကြည်ခြင်းနဲ့မျှော်လင့်နေသိစီလာနေတဲ့ပြဿနာတွေအားလုံးကပြောင်းပြန်လာပြီးအကောင်းစားတွေပြန်ဖြစ်အောင်ဘယ်သူလုပ်နိုင်တယ်ဖယားသခင်လုပ်နိုင်တယ်ဤဒီကထောက်ပြရဲ့နှုတ်ကပတ်တော်စကားတွေဖြစ်တယ်မိတ်ဆွေဒီနေ့ကျွန်တော်ပြောတာမဟုတ်ဘူးနှုတ်ကပတ်တော်အသိုံစကားပြောနေတာတော့ဒီနေ့ဒီ online ထဲမှာကြည့်ရှုနေတဲ့ပရိသတ်ထဲမှာစိုးရိမ်စိတ်တွေရှိနေတဲ့ပူပန်စိတ်တွေဟာလားမသိစိတ်ကနေကြောက်လန့်နေတာတွေရှိရင်ဒီနေ့သင်ဟာဓမ္မသက်မြို့သားတွေကဲ့သို့သူတို့ဒုက္ခပေးဖို့လာနေတဲ့ဖတ်ဖို့လာနေတဲ့ရှောလူရှိမှသူတို့ဒူးထောက်ပြီးသွားပြီးအညံ့ခံတာလည်းမဟုတ်ဘူးစိတ်ပြတ်ပြီးငိုကြွေးပြီးမိတွန်တောက်ပြီးတီဗီချိန်ဆဲနေတာလည်းမဟုတ်ဘူးသူတို့စုပဲတောင်းနေသူတို့ယုံကြည်ခြင်းနဲ့စုတောင်းနေအဲ့ဒီလာတဲ့တတ်ဖို့လာတဲ့လူကြီးကပြောင်းလဲပြီးတမန်တော်ကြီးဖြစ်သွားတယ်သူတို့တရားပြန်ဟောရတဲ့ပုဂ္ဂိုလ်ကြီးပြန်ဖြစ်လာတယ်အဲ့ဒါဓမ္မသက်မြို့သားတွေရဲ့စုတောင်းခြင်းပဲအဲ့ဒီသူတို့စုတောင်းခြင်းကြောင့်ဘုရားသခင်ကသူတို့ဘာလုပ်လဲကိုယ်ကဆောက်မှတယ်ဒီကနေ့ချက်တော်ညီကိုမောင်တော့တင်ရှိရရမှာဆွတောင်းနေပါယုံကြည်ခြင်းနဲ့ယက်တီနေပါမျောလင့်ခြင်းနဲ့အကောင်းဆုံးသက်ရှင်ပါဘုရားသခင်လက်တော်ရှိသရွေ့ကွယ်ကာဆောက်မခြင်းရှိပါလေသစ်အိမ်ရဲ့အုပ်တိုင်းကမလုံမအောင်မိတ်ဆွေဒါပေမဲ့ဘုရားသခင်လက်တော်လုံခြုံတယ်မိတ်ဆွေသစ်အိမ်ရဲ့အိမ်တကားတွေတော့တွေမလုံမိတ်ဆွေဒါပေမဲ့ဘုရားသခင်လက်တော်လုံခြုံတယ်သစ်အိမ်မှာရှိတဲ့ရာအားလုံးမှာလုံခြုံမှုမရှိပါဘူးမိတ်ဆွေအမေဖယားသခင်ကိုအတ်ထားတဲ့တဲ့အိမ်လုံးကိုလုံခြုံအောင်ဖယားသခင်ကတာဝန်ယူမယ်ဒီကနေ့ချမ်းစာထဲမှာလုံခြုံမှုအားလုံးပေးနိုင်တာဖယားသခင်ပဲဘောက်ဖယားလက်တော်ကွယ်ကာဆောက်မှနေလို့ဖြစ်တယ်ဒါကိုကျွန်တော်တို့ကမမိဘူးအားပေးချင်ပါတယ်ဒါကြောင့်ဒီကနေ့စိုးရိမ်နေတဲ့သူပူပန်နေတဲ့သူငိုကြွေးနေတဲ့သူပင်ပန်းနေတဲ့သူစိတ်ပြပြီးတော့စိတ်တက်ကြနေသောသူများဖယားသခင်လက်တော်သင်တို့အပေါ်မှာရှိပါစေဖယားသခင်လက်တော်ကိုသာမျှော်ကြည့်ပါဖယားသခင်လှုပ်ပေးနိုင်ကြောင်းယုံကြည်ပါဖယားလက်တော်ရှိသရွေ့သင်အနာမှာကောင်းငင်တမန်ကြီးဆေလွတ်ပြီးဖယားကသင်ကိုကွယ်ကာထားမှာဖြစ်တယ်ကိုယ်ဆက်တစ်ခုမြောက်သောဆာလာမှာလက်ဝဲဘက်မှာလူတစ်ထောင်လက်ရာဘက်မှာလူတစ်ထောင်လဲတော်လဲသင်ကိုမထိမခိုက်ရလို့ပြောတယ်ပြဿနာတွေများစွာကြားမှာနေရပေမဲ့ပြဿနာတွေမှာမနှက်မွန်းသွားအောင်ဖခင်ကကြွက်ကားမယ်လို့ပြောတယ်။ယောဂါပေါင်းစုံရှိပေမဲ့ယောဂါတွေမှာမတည်သွားပဲယောဂါတွေကြားတဲ့ကကြမ်းမာခြင်းရအောင်ဖခင်တာဝန်ယူနိုင်ပါလေ။ဒါကြောင့်ကြွက်ကားဆောက်မှမယ်ဖခင်လက်ထဲကိုမြတ်မြတ်အသက်တာကိုအပ်ပါ။ယုံကြည်ခြင်းနဲ့သက်ရှင်ပါ။သူဖခင်ကတင့်ကိုတစ်လုံးတာဝန်ယူမှဖြစ်ကြောင်းအားပေးရင်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးဒီကုန်းချုပ်ချင်ပါလေ။
ကျွန်တော်စင်ကူနိုင်ငံမှာအလုံးတံပိုးရှိပြီးတော့လူပေါင်းများစွာလေးစားခြင်းခံရတဲ့ဝန်ကြီးချုပ်လီကွမ်ယူမစ္စတာလီကွမ်ယူစင်ကူနိုင်ငံရဲ့ဝန်ကြီးချုပ်ဟောင်းမစ္စတာလီကွမ်ယူဟာလူများစွာရဲ့လေးစားခြင်းခံရစင်ကူနိုင်ငံကြီးတိုးတက်အောင်တကယ့်ကိုအံ့ဩပွေသူဟာတကယ့်အလုပ်လုပ်ခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်လေဖြစ်ပါတယ်သူလွန်လုပ်များပါတယ်သို့တော်ညာလေ2008ခုနှစ်မှာသူ့ဇနီးတွေကကျမကြီးတော်အားနေတဲ့အခါမှာသူ့ဇနီးတွေနားမှာသူညာတိုင်းအင်္ဂလိပ်ကဗျာလေးတွေဖတ်ပြသူ့ဇနီးတွေကဗျာနားထောင်ရတာအသိပြီးနှစ်သက်တောင်စင်ကိုဝန်ကြီးချုပ်မစ္စတာလီကွမ်ယူက2008ခုနှစ်ကနေ2010ထိနှစ်နှစ်တည်းညာတိုင်းတင်ရမပြသူ့ဇနီးကိုသူကဗျာဖတ်ပြတယ်နောက်ဆုံးသူ့ဇနီးတွေစုံပါသွားတယ်သို့တော်ညာလေခင်မွန်းတယောက်တလောက်လုံးများတာတောင်သူချစ်ချောင်းသူသက်သေပြဇနီးဒါဟုတ်စောက်လေးတုံးမှာပေါ်ပြရအောင်ကျွန်တော်ကဖတ်ပြီးသိတဲ့ဘောချာဒီလိုလုံးများတဲ့သူတယောက်တောင်သူဇနီးကိုသူချစ်လွန်းလို့သူညာတိုင်းသူစိတ်ရှိလက်ရှိဖတ်ပြရင်ကျွန်တော်တို့အသက်ပေးပြီးချစ်ထားတဲ့သခင်ယေရှုဘုရားကျွန်တော်တို့ဒီအထက်ပါပဲလေကွယ်ကားနိုင်ပါလေကျွန်တော်တို့ဖန်ဆင်းထားတဲ့ထာဝရဘုရားဒီအထက်ကျွန်တော်တို့လုံခြုံမှုပေးနိုင်တယ်ဒါကိုကျွန်တော်တို့ကမမိပဲယုံကြည်ခြင်းနဲ့ဆွဲလန်းစွာအသက်ရှင်နိုင်သောသူများဖြစ်ပါစေလို့အားပေးရင်ဒီကုန်းချုပ်လို့တဲ့ဇာနာသူရောက်ချင်းစီတိုင်းဖြတ်ရှင်သာ၍ကောင်းချီးပေးပါစေညီသက်ချင်းရှိပါစေကျွန်တော်ကြောညာစရာလေးနှစ်ခုရှိပါတယ်နံပါတ်1ကြောညာစရာကတော့ကျွန်တော်နှစ်ဖန်ကနေစပြီး73 74 55 76 4ရက်တိတိကျွန်တော်တကြံတမချမ်းစာသင်တန်းကျွန်တော်ကြောက်ရရင်ယုံကြည်ခြင်းနဲ့ချင်းသိတော့မှရှိပါတယ်ကျွန်တော်နာနဲ့7နာရီခွဲဆိုအစပြုမှဖြစ်တယ်ညနေ3နာရီခွဲထိဖြစ်ပါတယ်7နာရီခွဲကနေ9နာရီထိက praise and worship ဖြစ်ပါတယ်9နာရီကနေ12နာရီထိ4ရက်လုံးကျွန်တော်နှုတ်ဘတ်တော်မနက်ပိုင်းတောက်လျှောက်ဝင်ငှမှာဖြစ်ပါတယ်ညနေပိုင်းနေမှာတော့13ရက်နေ့မှာဆရာကြီးဒေါက်တာဦးညွန့်လာဒုတိယနေ့မှာဆက်စောဂျွန်တတိယနေ့မှာကျွန်တော်တနင်္လာနေ့မှာဆက်စောပက်ထရစ်နောက်ဆုံးသရုတ်ထနေ့ကျွန်တော်အင်္ဂါနေ့မှာတော့ဆမိုက်ကကိုကိုမောင်ညနေပိုင်း2နာရီခွဲကနေ3နာရီခွဲထိဝင်ခါမှာဖြစ်တဲ့ကျွန်တော် page မှာလဲကြော်ညာလေးတင်ထားပါတယ်အားလုံးတွေ့မြင်ရမယ်လို့ယုံကြည်ပါတယ်ဒါကြောင့်ကျွန်တော်အားလုံးကိုနှွေးချွေးစွာချိုးဆိုတဲ့နေ့လဲစားလေးကျွန်တော်ပြင်ဆင်ထားတယ်နေ့လဲ2နာရီက2နာရီခွဲထိနေ့တိုင်းသချင်းတင်ကြားခြင်းလဲရှိပါတယ်ကျွန်တော်ဓမ္မတီးများကျွန်တော်ဟိုးယခင်ပေါ့ကျွန်တော်ဟိုးယခင်တို့ကဓမ္မတီးတွေတချို့အတိမထားမိတဲ့သင်းလေးတွေလည်းရှိကောင်းရှိနိုင်တယ်ဆက်ဆောဝီလ်ဖရက်ကသင်ကြားပေးမဲ့သိကောင်းတဲ့သင်းတွေလည်းဖြစ်တယ်ဒါကြောင့်နေ့တိုင်းလည်းသင်သင်ကြားခြင်းတွေရှိပါတယ်ဒါကြောင့်အလွန်တန်ဖိုးရှိတဲ့လေးရတာကိုကျွန်တော်နှုတ်ကပတ်တော်နဲ့ဖြတ်သန်းတာမင်္ဂလာရှိပါတယ်ဒါကြောင့်အားလုံးကိုနှွေးထွေးစွာကြိုဆိုတဲ့နေ့လည်စာလေးကျွန်တော်ပြင်ဆင်ထားတယ်သင်တန်းကြီးကအခမဲ့ဖြစ်ပါတယ်သို့တော်ညာလေးသင်တန်းတို့ပါဝင်ခြင်းသောသူများမိသူမဆိုဆက်သွယ်ပြီးပါဝင်နိုင်ကြောင်းလည်းနှွေးထွေးစွာကြိုဆိုလိုပါတယ်ဒါကြောင့်ကျွန်တော်ဒီလေးရတာလုံးမှာကျွန်တော်နေနဲ့ပြပပြိသတ်များအတွက်ကျွန်တော်ဒီ page ကနေပဲ live link ပေးမှာဖြစ်ပါတယ်။ရန်ကုန်ဓမ္မပြိသတ်တွေတော့အားလုံးဒီမှာလာရောက်တက်ရောက်နိုင်ဖို့ရန်အတွက်အထူးပဲနှွေးထွေးစွာချူဆိုသလိုကျွန်တော်ဒီ၄ရက်တာလုံးဒီသဏ္ဍာန်အစီအစဉ်ရှိတဲ့ကြောင့်ကျွန်တော်ညနေ3နာရီခွဲ၄ရက်တာလုံးရက်နာမှာဖြစ်သလိုကျွန်တော်နှစ်ဖန်စနေနေ့ပုံမှန်ဆိုအာယုံ6နာရီခွဲရှိပါတယ်။နှစ်ဖန်တစ်ရက်ရက်နာမှာဖြစ်တဲ့၈ခွဲဆိုကျွန်တော်သဏ္ဍာန်နဲ့တွဲပြီးစမှာဖြစ်သလိုကျွန်တော်တနည်းကနေဝုတ်ပြုတ်ကိုဝယ်ခြင်းကမပိတ်ပါဘူး။ဒီလိုပဲ၈နာရီခွဲကနေ Prison Worship စပြီး17နာရီထိဝိပုက္ခုကိုကျင်းပုံစံနဲ့ကျွန်တော်သွားมาဖြစ်တယ်ကျွန်တော်ပဲဓမ္မဒေသနာဝင်ငှมาဖြစ်တယ်ဒါကြောင့်ဒီ Sunday ဝိပုက္ခုကိုကျင်းမှာတနင်္ဂနွေနေ့ church ကျွန်တော်အတင်းတော့မပိတ်ပါဘူးအားလုံးလာရောက်တက်နိုင်တယ် online ပရိသတ်များတော့နေနဲ့ပြပပရိသတ်တွေတွက်လဲအလိုပဲ live link သွားมาဖြစ်တယ်လို့အဲ့ Sunday service ပြီးတာနဲ့သင်္ဘန်းပုံစံတိုင်းကျွန်တော်ဆက်ပြီးသွားมาဖြစ်တယ်ဒါကြောင့်ကျွန်တော်ဒီ၄ရက်တာမှာညနေ3နာရီခွဲ live service များရက်နာมาဖြစ်တယ်လို့ကျွန်တော်18ရက်နေ့ဗုဒ္ဓနေ့ညနေ4နာရီခွဲမှာကျွန်တော်ပြန်လေးပြီးတွေ့ဆုံမှာဖြစ်တယ်အဲ့တော့ထောက်ဖျားရဲ့တော်ဘာတွေထပ်လုပ်တလဲဘိုးလူနေညနေ4နာရီခွဲမှာပြန်ပြီးစင်ကြင်ခွန်အားယူနားထောင်ကြဖြစ်ပါတယ်ဒီကနေ့ချစ်ရှုခွန်အားယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ရှင်သာ၍ကောင်းချီးပေးပါစေညင်သက်ချင်းရှိပါစေ God bless you all ကျွန်တော်ပြန်လေးပြီးတွေ့ဆုံကြပါစို့ Shut down ကောင်းချီးခံယူကြပါစို့ခမည်းတော်ဖျားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖျားရဲ့ယေရှုတော်ဒုက္ခဒုက္ခဘလို့ရှိပါစေကျွန်တော်ကိုလမ်းပြပို့ဆောင်တဲ့တန်ရှင်တော်ဖျားရဲ့ကိုယ်ကဆောက်မှခြင်းသည်ကျေရှုတဲ့ဓမ္မပရိသတ်များမြမပီနဲ့ကဘာကြီးပေါ်တို့သလကောင်စစ်ပွဲတွေရပ်တန့်ခြင်းဒုက္ခရောက်နေတဲ့သူတွေလွတ်မြောက်ခြင်းငိုကြွေးနေတဲ့သူတွေမျက်ရည်တုပ်ပေးခြင်းပြေးလွှားနေတဲ့သူတွေအတွက်လုံခြုံကွယ်ကာမှုပေးခြင်းယောဂပေါင်းစုံခံစားနေရတဲ့သူတွေအတွက်ဘေးဥပတ်တွေယောဂတွေကိုးခြင်းဒီကနေ့မွေးနေ့ချက်ရောက်တဲ့
ကောရတာထွက်လင်းနေနေတကွာကောရတမီနိုရာတို့ဒီကနေ့မွန်နေ့ရှင်အားလုံးပေါ်ကျွယ်ဝပြည့်စုံကောင်းကြီးခံစားရသလိုမင်္ဂလာနှစ်ပတ်လည်းအကျောက်တော်သူများဘုံတော်ဝင်တဲ့သူတွေရဲ့ချမ်းရှိတဲ့မိသားစုတွေနှစ်သိမ့်မှုခံစားရခြင်းနဲ့တကွာကျွယ်ဝပြည့်စုံတဲ့ကောင်းကြီးတို့သည်ကြည့်ရှုတဲ့အွန်လိုင်းပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တက္ကောင်ကျွန်တော်နှစ်ဖန်73 74 56 4ရတာကျွန်တော်ကြောက်ရွံ့ရင်းယုံကြည်ခြင်းနဲ့ချစ်သိမ်းတော်ရဲ့တကြံတမန်ချမ်းသာတဲ့နားမှာသင်ကြားမယ့်ကရော့ကျော်ပါဝင်ဆရာသမားများPraise and worship ချီးမွမ်းခြင်းမှစသဖြင့်သင်ကြားခြင်းစသဖြင့်ကာဏအသီးသီးလာရောက်တိုက်ရောက်မဲ့ဓမ္မပရိသတ်များနဲ့တကွာဤစီစဉ်တော့အစလည်းဆုံးဖြတ်ရှင်လမ်းပြလိုလိုအပ်တာများဖြတ်ရှင်တာ၍ပံ့ပိုးထောက်ပံ့ခြင်းဤစီစဉ်၄ရက်တာလုံးမှလာရောက်နားထောင်တဲ့သူတွေတို့အွန်လိုင်းကကြည့်တော်သူတွေတို့ကိုတော့ဓာတ်ရိုက်နှုတ်ဘတ်တော်အားဖြင့်တတ်တာခွန်အားပေးမဲ့ယာရီနှုတ်ဘတ်တော်အားဖြင့်လွတ်မြောက်မဲ့ကောင်းကြီးတို့သည်ကြည်ရှုမဲ့ဓမ္မပရိသတ်များလာရောက်မဲ့ဓမ္မပရိသတ်အားလုံးပေါ်သို့တက္ကောင်းမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တက္ကောင်းယနေ့မှစရာလာဆင်မြဲကောင်းကြီးဖျားဖျားတက်ရောက်ပြီးရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကြည်ရှုခွန်ယူတဲ့ဓမ္မပရိသတ်အားလုံးဖျက်ရှင်ကောင်းကြီးပေးပါစေကျွန်တော်နှစ်ဖန်နနဲ့တော့နေ့လေးချူချင်ညာချင်တာကျွန်တော်သင်မဲ့ကောင်းစရီးကတော့တကားတွေအကြောင်းကျွန်တော်နားထောင်ပါမယ်ကျန်စာတော်လုံးမှာတကားတွေအများကြီးရှိတယ်မိတ်ဆွေဖျားသခင်ပိတ်တဲ့တကားဘယ်သူမှပြန်ဖွင့်လို့မရပါဘူးအေးတော့ပဲဘုရားသခင်ဖွင့်လိုက်ပြီဆိုတဲ့တကားဘယ်သူမှပြန်လာပိတ်လို့မရပါဘူးဘုရားသခင်ပိတ်တကားဆိုတာဘာလဲဘုရားသခင်ဖွင့်တဲ့တကားဆိုတာဘာလဲဒါတွေကိုသင်နားထောင်ကြည့်တယ်ဆိုတော့နှစ်နာရီခွဲမှကျွန်တော်အားလုံးပြန်လိုက်ပြီတွေ့ဆုံမှာဖြစ်ပါတယ်ကြည်ရှုခွန်းယူတဲ့ပရိသတ်အားလုံးပေါ်မှာဖြတ်ရှင်ကျွန်တော်ပါမကျွယ်ဝပြည့်စုံတဲ့ကောင်းခြင်းကလားတသက်လုံးတက်ရောက်ပါစေအားလုံးကိုသိချစ်တယ်ပြန်လဲတွေ့ဆုံကြပါစို့ God bless you allShoot